အပိဓမ္မာဆိုတာဘာလဲအပိဓမ္မာမြတ်ဒီတနာတော်ဆိုတာမြတ်စွာဘုရားဖြစ်ပြီးတဲ့နောက်တာဝရိန်သာနတ်ပြည်သူတက်ကတရားဟောတော်မူပါရီအပိဓမ္မာမြတ်ဒီတနာဟာအရန်ကိုခြေပြန့်လွန်ပါရီတရားကြီးပဲဟောမယ်ဆိုရင်3လလောက်ကြာသွားနိုင်ပါရီလူတွေအနေနဲ့3လတိတိထိုင်ပြီးတရားနာဖို့ဆိုတာလုံးဝမဖြစ်နိုင်ပါဘူးပြီးတော့အပိဓမ္မာကောင်းစီရဲ့အောက်မှာအင်မတန်ရှည်လျားတဲ့တရားတော်ကြီးတွေများစွာပါဝင်နေပါရီဒီအကြောင်းတွေကိုတော့ရှေ့မှာတင်ထားပြီးသားဖြစ်တဲ့အတွက်ကြောင့်အသေးစိတ်ပြောမပြတော့ပါဘူးမြတ်စွာဘုရားဟာနတ်ပြည်မှာတရားဟောနေရင်နေ့စဉ်ဆုံးဖုံးပြီးတဲ့အချိန်ရောက်တိုင်းလူပြည်သူပြန်ကြွလေးရှိပါရီဆုံးခံပြီးတဲ့အခါမှာဟိမဝင်းနာတောင်ဆန္ဒကူတိုးတွေကဆန္ဒကူပင်အောင်အနောတရှိအိုင်အနီနာမှာဆုံးဖုံးပြီးပါရီအဲ့ဒီလိုမြတ်စွာဘုရားဆုံးဖုံးပြီးတဲ့အခါမှာရှင်သာရိပုတ္တရာတပါးတွေပဲအဲ့ဒီကိုကြာလာပြီးဘုရားရဲ့ဝကြီးဝင်းငယ်တွေကိုပြုပါရီမြတ်စွာဘုရားဟာဘာဖြစ်လို့လူပြည်ကိုဆင်ပြီးဆုံးဖုံးပေးရတာလဲအထာကထာတွေကရှိထားတဲ့စာသားအရာတို့မြတ်စွာဘုရားလေလူခန္ဓာကိုယ်ရဲ့တဘာဝအတိုင်းစားချိန်ကြရင်စားရမယ်နားချိန်ကြရင်နားရမယ်အဲ့ဒါကြောင့်မြတ်စွာဘုရားလေရုပ်တဘာဝအတိုင်းစွန့်ဖုံးပေးဖို့အချိန်ကြာတဲ့အခါမှာလူပြည်ကိုကြွားပြီးတော့စွန့်ဖုံးပေးပါရီအနားရှူရမယ်အချိန်မှာအနားရှူရင်ပြီးတော့မှတရားဆက်ဟောပါရီမြတ်စွာဘုရားလူပြည်ကြွားတဲ့အခါမှာနေမိတရုပ်ဖန်ဆင်းပြီးတော့ထားခဲ့ပါရီအဲ့ဒီနေမိတရုပ်ပွားတော်ကနေနတ်ပြည်မှာဆက်ပြီးတော့တရားဟောနေရှိတယ်လို့စာပေတွေတဲကတဆင့်လေ့လာမှတ်သားမိပါရီနေတိုင်း3လတိတိရက်ပေါင်း90ဆက်တိုင်းလူပြည်ကိုကြွားပြီးစွန့်ဖုံးပေးပါရီဘာကြောင့်လူပြည်ကြွားပြီးစွန့်ဖုံးပေးရလဲဆိုရင်တော့ရှင်သာရိပုတ္တရာနဲ့နေတိုင်းတွေ့ပြီးတော့နတ်ပြည်မှာဟောခဲ့တဲ့တရားတွေကိုရှင်သာရိပုတ္တရာကိုအချင်းချုပ်ပြီးနေတိုင်းဟောခဲ့တာဖြစ်ပါရီရှင်သာရိပုတ္တရာဆိုတာကအင်မတန်မှဉာဏ်ထက်မြက်တဲ့ပုဂ္ဂိုလ်ဖြစ်တဲ့အတွက်ကြောင့်မြတ်စွာဘုရားကအရေးအမွတ်အကျဉ်းချုပ်ကိုဟောပြောပြလိုက်တာနဲ့အကုန်လုံးကိုရှာသွားပါရီအဲဒီနောက်တော့ရှင်သာရိပုတ္တရာမှာတစဉ်တပည့်ယဟန်900ကိုထပ်ဆင့်တင်နေပေးပါရီအဲ့ဒါကိုအထကထာမှာဘလို့မှတ်တမ်းတင်တာလဲဆိုရင်တာဝရိန်သာနတ်ပြည်မှာမြတ်စွာဘုရားကအပိဓမ္မာ9ကျမ်းဟောလို့ညီကုံချုပ်တဲ့နေမှာပဲလူပြည်ကယဟန်900လေးပဲအပိဓမ္မာ9ကျမ်းဆောင်ပုဂ္ဂိုလ်ကြီးဖြစ်သွားတယ်လို့ဆိုပါရီလူပြည်ကရှင်သာရိပုတ္တရာရဲ့အပိဓမ္မာသင်တန်းနတ်ပြည်ကမြတ်စွာဘုရားရဲ့အပိဓမ္မာဒေသနာတော်ဟာတပြိုင်နက်တည်းပြီးဆုံးသွားတယ်လို့ဆိုပါရီဒါကြောင့်ယခုလူပြည်မှာရှောင်နေတဲ့အပိဓမ္မာမြတ်ဒေသနာတော်ဟာရှင်သာရိပုတ္တရာကစတာပါလို့လေ့လာမှတ်သားမိပါရီဒီလောက်ဆိုရင်တော့အပိဓမ္မာမြတ်ဒေသနာတော်ကဘာလဲဆိုတော့အချမ်းပြင်းသိလောက်ပြီးထင်ပါရီ